โคโรนาไวรัสกาเกซีถั่วปอมลาดีเฉยมาซินเยบีลุงเหลุเยลุยีมะปะเรอินเดียโดโลနိုင်ငံမျိုးတွေမှာတော့တဘာဝအတိုင်းလူအုပ်လိုက်ဗိုင်းရပ်စ်ကူးစေပြီးရောဂါပြီးစေတဲ့ heart immunity နည်းလမ်းကိုခွင့်ပြုပေးတယ်လို့အထုသောသုတေသနပညာရှင်တွေကစော်ဩပြောဆိုမှုတွေရှိလာပါတယ် heart immunity ဆိုတာဟာလူမှုအတွင်းဗိုင်းရပ်စ်ကူးစက်တဲ့လူအများအပြားမှာကူးစက်ရောဂါပိုးကိုခုခံစွမ်းအားရှိသွားပြီးပြန့်နှံ့မှုရပ်တန့်သွားတာကိုခေါ်တာဖြစ်ပါတယ်ဒီနှစ်ကုန်အထိအခုနှုံတာအတိုင်းပဲရှိမယ်ဆိုရင်ကျွန်တော်တို့ဒီသဘာဝအလျောက် heart immunity ကိုရရှိလာမှာဖြစ်တယ်။အိန္ဒိယလိုနိုင်ငံမျိုးတွေမှာကူးစက်ပြန့်နှံ့မှုကိုထိန်းချုပ်နိုင်မှုကခက်ခဲတယ်။အဲဒီလိုကူးစက်ပြန့်နှံ့မှုကင်းဝေးအောင်မလုပ်နိုင်ရင် virus ပိုးကဆက်လက်ပြန့်နှံ့နေအောင်မှာပဲဖြစ်တယ်လို့ကျန်းမာရေးပညာရှင်တဦးဖြစ်သူရာမန်နန်ကပြောပါတယ်။သိထားရမှာကဒီကဘာပေါ်မှာယောဂမဖြစ်မချင်းကျိုးပြီးခုခံစွမ်းအားရှိနေတဲ့သူတဦးတယောက်မှမရှိဘူးဆိုတာပါပဲ။ဆိုလိုတာကယောဂဖြစ်မှခုခံစွမ်းအားထွက်ပေါ်လာနိုင်တယ်ဆိုတာကိုပြောချင်တာပါ။ဒီလိုသဘာဝအလျောက်ခုခံစွမ်းအားမရှိသေးတဲ့ virus ကိုကျွန်တော်တို့ရင်ဆိုင်ဖြေရှင်းနေရတာဖြစ်တယ်လို့ပြည်သူ့ကျန်းမာရေးအကြံပေးအဖွဲ့တည်းရဖြစ်တဲ့ယောဂရေးရာစီးပွားရေးရာနဲ့မူဝါဒရေးရာသုတေသနစင်တာ CDDEP ရဲ့ညွှန်ကြားရေးမှူးဖြစ်တဲ့ Ramanan ကဆက်ပြီးပြောပါလေ။ဒီမှာရွေးချယ်စရာနှစ်မျိုးပဲရှိတယ်တခုကတော့နိုင်ငံတွေအနေနဲ့ကာကွယ်ဆေးမပေါ်မချင်းလော့ဒ်ဒေါင်းချထားတာကိုစတိုက်လုဆောင်သွားဖို့ပဲဒီလိုလော့ဒ်ဒေါင်းအဆက်မပြတ်ချတာကိုတချို့နိုင်ငံတွေကရွေးချယ်ကောင်းရွေးချယ်ကြလိမ့်မယ်တချို့နိုင်ငံတွေကတော့လော့ဒ်ဒေါင်းမချနိုင်ကြောင်းပြောပြီးထိန်းချုပ်မှုတွေလုဆောင်မယ်လို့ပြောလိမ့်မယ်လို့သူကပြောပါတယ်ဒါပေမဲ့ဒီဗိုင်းရပ်စ်ကတော့ဆက်လက်ပြန့်နှံ့နေပါပဲဖြစ်တယ်ကျွန်တော်အကြံပေးချင်တာကထိန်းချုပ်မှုအောက်ထားဖို့ဆိုတာဟာကျွန်တော်တို့ရဲ့ကျန်းမာရေးစနစ်တွေအရနှိမ်နင်းမှာတော့မဟုတ်ဘူးဒါပေမဲ့ဒီလိုဗိုင်းရပ်စ်မကူးစက်အောင်လော့ဒ်ဒေါင်းချတာမျိုးမလုပ်ဘဲထိန်းချုပ်ရုံပဲလုပ်တာဟာ heart immunity ကိုရရှိစေမှာဖြစ်တယ်ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ရင်အခုရွေးချယ်စရာနှစ်ခုပဲရှိတယ်တတိယရွေးချယ်မှုမရှိဘူးဗိုင်းရပ်စ်ကင်းပြောက်သွားအောင်လုပ်နိုင်မဲ့ရွေးချယ်မှုမရှိသေးဘူးလို့ရာမန်နန်ကပြောခဲ့ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာကတရုတ်နိုင်ငံကနေစတင်ဖြစ်ပွားပေါ်ပေါက်တဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်လက်ရှိကမ္ဘာတဝန်းမှာသေးဆုံးသူ 26,000 ကျော်အထိရှိပြီဖြစ်တယ်လို့ AFP ရဲ့ဗုဒ္ဓဟူးနေ့အထိကောက်ယူချက်အရသိရပါပါတယ်ခင်ဗျာ။